ช่างว่าเขาได้เฮ็ดฝายเสียวกันแบบแม่น้ำโขงไหนซึ่งแม่น้ำโขงได้กึดไหลเสียมก็ลองฟิงแงฟิงตุ้งเฮาปืนเฮาจนได้ก็ตีหาลายกว่าจอมภายในหมดยาวแทงลองหนึ่งเคลื่อนที่อยู่ด้านเสาเฮาเตอร์ไข่นอกหน้าเฮาจ้องหุ่นเสาเฮาที่หยุ่มยำเกื้อขึ้นที่เฮาหยุ่มยำเกื้อขึ้นลองฟิงแงฟิงทุ่งเฮาจนได้ก็ตีฮอดกว่าเตอร์น้ำมึงหมดยาวမြန်မာနိုင်ငံတွင်မိတင်းနေထိုင်ကြသောတိုင်းရင်းသားများအနေရှမ်းဝပအိုပလောင်အခါနှင့်လီစုစသည့်တိုင်းရင်းသားများသည်၎င်းတို့အသက်မွေးဝမ်းကြောင်းအတွေ့တန်ရာဇာတပေါ်ကျွယ်ဝသောတန်လွေမြစ်ကိုမိခိုနေထိုင်လာခဲ့ကြသည်ကျေပြောလာသောဒလိထုံတန်းနှင့်ယုံကြည်မှုများကတန်လွေမြစ်ကန်းနဘေးတက်တော်များ၏ဇီဝဖြစ်တည်မှုကိုအကာအကွယ်ပေးထားကြတဲ့ကဲ့သို့ဆန်စပါးစိုက်ပျိုးရန်အတွက်လည်းရေသုံးဆွဲမှုကိုအမျှော်မြင်ရှိစွာသုံးဆွဲလာခဲ့ကြသည်သို့သောဒေသခံပြည်သူများ၏အသက်မွေးဝမ်းကြောင်းမှုသည်ပြည်တွင်းစစ်လူအခွင့်ရေးချိုးဖောက်မှုများတစ်ထုတ်လုပ်ခြင်းနှင့်ယခုလက်တလောဆောင်ရွက်စဲနှင့်လှုပ်ဆောင်ရန်ရည်ရွယ်ထားသည့်တန်လွေမြစ်ရေကာသာများစွာကြောင့်တစတစပို၍ချင်းချောက်ခံနေရသည်တာဆန်းဆယ်မှနေ၍မြန်မာစစ်အစိုးရနှင့်၎င်း၏စီးပွားဘက်များအတွေ့ဝင်ငွေအမြောက်များရရှိလိမ့်မည်ဟုမျှော်လင့်ထားရတော်လဲနေမြေဒေသရှိကျေးရွာများသည်လူမှုရေးဆိုင်ရာနှင့်တဘာဝပတ်ဝန်းကျင်ဆိုးကျိုးများကိုလက်တလောအချိန်တွင်ဆိုးဆိုးဝါးဝါခံစားနေရလျက်ရှိယုံများသာမကရှေ့ဆက်၍လည်းခံရပေဦးမည်ဆဲဆောက်လို့ရင်းနေပတ်သက်၍ဆုံးဖြတ်ချက်ချရာ၌အများပြည်သူပါဝင်ခွင့်မပေးခဲ့ခြင်းနှင့်ဆဲဆောက်လုပ်ခြင်းကြောင့်ဖြစ်ပေါ်လာနိုင်သောတဘာဝပတ်ဝန်းကျင်ဆိုင်ရာနှင့်ယဉ်ကျေးမှုဆိုင်ရာပျက်စီးမှုများအတွေ့ဆုံးရည်မှုများရှိနေပါသည်ထို့ပြင်ပြိပခဖြစ်နေသည့်ဒေသများတွင်အကောင့်ထဲဖို့ဆောင်ရွက်နေသောဖွံ့ဖြိုးရေးစီမံချက်လုပ်ငန်းကြီးများအတွေ့လုံခြုံရေးပေးရန်ဆေးလွတ်ထားသောစစ်တပ်များသည်အစဉ်အမြဲလိုပြီးလူအခွင့်အရေးများစနစ်တကျချိုးဖောက်ခြင်းကိုဖြစ်စေပါသည်ဘေးဒဏ်တင့်ခံရသောကြေးရွာသူကြေးရွာသားများအတွေ့ပြန်လည်နေရာချထားပေးရန်မိသည့်အစီအစဉ်မှမရှိချေအပြစ်ခတ်ရစဲ၏အဖွဲ့များနေမြေပြည်သူစစ်များတစ်ကုံမဏီများစစ်ဆိုးရနှင့်အဆက်အသွယ်ရှိသူပုဂ္ဂိုလ်များသည်စတူရန်ကီလိုမီတာ880ကျဲသောဆယ်ရီလောင်ကန်ကြီးတိဆောက်မိနေရာမှာတိခုတ်လုပ်ငန်းများကိုတရေကျန်းလုပ်ကင်နေကြသည်ကျွန်းတိကွက်အမြောက်များကိုခုတ်လဲပြီးတရုတ်နိုင်ငံနှင့်ထိုင်းနိုင်ငံဈေးကွက်များသို့တင်ပို့ရောင်းချနေသဖြင့်တစ်တော်ပြုံးတီးမှုများအတော်မတက်ဆက်လက်ဖြစ်ပွားနေကဒေသခံပြည်သူတို့ရှေးရာစုနှစ်ပေါင်းများစွာကတည်းကစားစရာနေစရာနှင့်စေဝါများရရှိရာနေရာများအဖြစ်အားထားနေရသောတစ်တော်များပျက်စီးဆုံးပါနေလျက်ရှိသည်တကယ်လို့ရေအောက်ရောက်သွားလို့ရှိရင်အဲ့ဒီမှာနေနေထိုင်နေတဲ့လူတွေကလုတ်ကင်စားတော့ဖို့လည်းမရှိဘူးနောက်ပြီးတော့တောင်ရတွေလည်းလုတ်ကင်စားတော့လို့မရတော့ဘူးနောက်ပြီးတော့ဒီတစ်တော်တွေကလည်းဘယ်လိုမှရှာမစားနိုင်တော့ဘူးနောက်မြေအောက်ပိုင်းမှာနေနေထိုင်တဲ့လူတွေကလည်းဒီလိုပါပဲရေများလာလို့ရှိရင်သူကလွတ်ချရမယ့်အခြေအနေမှာရှိတယ်အဲ့ဒီချိန်ကျလို့ရှိရင်လွတ်ချလိုက်လို့ရှိရင်အောက်မှာရှိတဲ့လူတွေကအတက်အန္တရာယ်ကသူကသူကနေစင်နဲ့အမြကြောက်နေရပါတော့သူကအချင်းချောက်ခံနေရတယ်ပေါ့နော်ဝမ်းစာအတွက်တစ်ခုတည်းမဟုတ်ဘူးသူကကျွန်တော်တို့အတက်ပါကျွန်တော်တို့ဒီအတက်ရှင်နိုင်ဖို့အတွက်ပါကျွန်တော်တို့ကကြောက်နေရတယ်အဲဒါကြောင့်မို့ဒါဆန်းရေကနာကြီးမတီဆောက်ခင်မှာဆိုးကျိုးတွေတလောက်များလာတီဆောက်ပြီးသွားလို့ရှိရင်လည်းတက်တက်လုံးကျွန်တော်တို့ဒီလိုပဲခံစားနေရမှာဖြစ်ပါတယ်